Hello အားလုံးပဲမင်္ဂလာပါ MNDDC Criminal တဲ့ YouTube Channel မှာကြိုဆိုပါရစေညီမတို့ရဲ့ MNDDC Criminal တဲ့ YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်ညီမကတော့ထွေဝင်သိဖြစ်ပါတယ်ညီမဒီနေ့ပြပြပေးတော့မှာကတော့ Law Line နဲ့ဟဲ့လက်အကြောင်းပဲဖြစ်ပါတယ်တက်ဆောက်မှာရှိတဲ့ Adobe Photoshop ဆော့ဖ်ဝဲကို Double Click နဲ့ချိန်ပြီးဖွင့်လိုက်ပါမယ်ပြီးပုံလေးတစ်ပုဒ်ယူလိုက်ပါမယ် File ထဲမှာရှိတဲ့ Open Keyboard ကဆိုရင်တော့ Ctrl O ကိုနှိပ်ပြရပါတယ်ဒီပုံလေးကိုယူလိုက်ပါမယ်ကိလိချက်ရပါမယ်ပြီးရင် open ကိုနှိပ်ပါမယ်ဆင်တော့ပုံလေးရလာပါပြီဒီပုံကပထမဆုံး site ရှုလိုက်ပါမယ် cross to keyboard ကဆိုရင်တော့ C ကိုနှိပ်ပြရပါတယ်နောက်မှာတော့ web မှာတော့ 5 ထည့်လိုက်ပါမယ်5မှာတော့ 7 ထည့်လိုက်ပါမယ် resolution မှာတော့300ထားပါမယ်ဒီမှာ PC inches ကိုရေးပြလိုက်ပါမယ်ဒီလိုကျွန်တော်မှာ web မှာ7ထားရှင်တယ်5မှာကြတော့ဖိုက်ထားရှင်တဲ့ဆင်တဲ့ဒီမျှလေးနဲ့ပြုလုပ်ပြရပါတယ်မိမိထားရှင်တဲ့ပုံစံကိုထပ်ပြရပါတယ်ညီမကတော့ဒီပုံစံလေးပဲဆက်ရွှေ့လိုက်ပါမယ်9ခွန်ဆက်ရွှေ့လိုက်ပါမယ်ပြီးရင်အမှန်ရှိပြလိုက်ပါကီယိုဘကဆိုရင်အတက်ခပ်ပြရပါတယ်ပြီးဒီပုံလေးကို selection ပြီးပြုလုပ်လိုက်ပါမယ်ဒီကလို့ဒီပုံကို selection ပြီးရှင်ဖို့ပန်ကြိုးနဲ့လိပ်ပြုလုပ်ရှင်တဲ့ဆိုရင်လည်းပြုလုပ်ပြရပါတယ်ညီမကတော့ဒီမှာ select နဲ့ပြုလုပ်လိုက်ပါမယ် select မှာရှိတဲ့ subject ဒါဆိုဒီမှာဒီပုံလေးတွေကို selection ဝင်တော့မှာဖြစ်ပါတယ်ဒီလူကိုပဲ selection ဝင်တာဖြစ်ပါတယ် subject ကိုပေးတဲ့အတွက်ဒီမှာဒီလူလျာကိုပဲ selection ဝင်တော့တာဖြစ်ပါတယ်ဒီကလို့ဒီလိုပြုလို့ရှင်ဘူးပန်ကြိုးနဲ့ပြုလို့ရှင်တယ်ဆိုရင်လည်းပန်ကြိုးနဲ့ပြုလို့ပြရပါတယ်ပြီးရင် quiz selection တို့ယူလိုက်ပါမယ်ဒီဘက်ကဆိုရင် W ကိုနှိပ်ပြရပါတယ် quiz selection တို့ပြီးရင်မှာ selection တွေကိုလည်းပြုလုပ်ပြလိုက်ပါမယ်selection တွေကိုပေါင်းထည့်ပြလို့ရတယ်လို့နှုတ်ပြလို့ရပါတယ်selection လုပ်ရှင်တယ်ဆိုရင် keyword ကအကြက်လေးကိုဖိပြီးဒီလိုအထောက်လောက်နဲ့ပုံနေပြီဆိုရင်တော့ selection တွေလည်းနှုတ်ပြရပါတယ်ပရဇက်အကြည့်အသေးကိုတော့ keyboard မှာရှိတဲ့ letter ကွန်စာကွန်ပဏီနဲ့အကြည့်အသေးလုပ်ပြရပါတယ်ပြီးရင်လည်းမှာပရဇက်ကိုညနေကြည့်လိုက်ပါမယ် keyword ကအတော့ကိုဖိပြီးဒီကွက်လေးကိုကလိချက်ညှက်လိုက်ပါkeyword ကအကြက်လေးကိုဖိပြီးညနေမှာဒီတော့အထောက်လောက်နဲ့ပုံနေပြီဆိုရင်တော့ဒီကွက်လေးကို selection ပြလို့ရပါပြီညနေကို selection ပြလိုက်ပါမယ်ပရဇက်ညနေကြည့်လိုက်ပါမယ် keyword ကအတက်လေးကိုဖိပြီးညနေမှာကလိချက်ညှက်လိုက်ပါဒါဆိုရင်ဒီညနေမှာ selection နဲ့ဝင်တော့ဖြစ်ပါတယ်ပရဇက်ကနေတက်လိုက်ပါမယ်ဒီဘက်ကအတော့ကိုဖိပြီးဒီညလေးမှာကလိချက်ညှက်လိုက်ပါဒါဆိုတော့ဒီညလေးမှာ selection ဝင်တော့ပါပြီ
ပြီးရင်ရက်ကလေးထောက်ဖစ်တာကိုနှိပ်ပါမယ်ဖစ်တာရစ်မှာတော့တေးထားလိုက်ပါမယ် okay ကိုနှိပ်ပါမယ်ကောင်ထိုးဂျင်နဲ့လေယာပေါက်လိုက်ပါမယ်ဒီနေရာလေးကိုကောင်ထိုးဂျင်နဲ့ထည့်လေယာပို့ပါမယ်ပြီးဒီမှာ background မှာ color ထည့်ပါမယ် set foreground color မှာ color ရွေးပြလိုက်ပါ okay ကိုနှိပ်ပါမယ်အတား backspin နဲ့ color ထည့်လိုက်ပါမယ်ပြီးလေယာဝင်ကိုပေးစက်လေယာလေးကိုကိန်းလေးရှာပါမယ် email ရှိတဲ့ adjustment မှာ shadow harness ကိုနှိပ်ပါမယ်ပြီးရင်တော့အမမှာ shadow ဆိုတဲ့နေရာလေးမှာအမောက်ဆိုပြီးရှိပါတယ်အမမှာစစ်သုံးလောက်ထပ်လိုက်ပါမယ်စစ်သုံးပြီးရင် okay ကိုနှိပ်ပါမယ် spawn ဟန်နေ back to ပါမယ် keyboard ဘက်ကဆိုရင်တော့ J ကိုနှိပ်ပြရပါတယ်ပြီးရင်အစကွက်ရှိတဲ့နေရာလေးတွေကိုလက်ဖြတ်ပြလိုက်ပါမယ်ပြီးရင် smart door ကြီးပါမယ် smart door ဒီမှာတော့ stem မှာ30ထပ်လိုက်ပါမယ်ပြီးရင်ညနေလေးတွေကိုနည်းနည်းလိုက်ရွှတ်လိုက်ပါမယ်ပေါ်တဲ့ဆက်အကြည့်တွေကိုတော့ keyword မှာရှိတဲ့ data ကွန်ဆာကွန်ပဏီနဲ့အကြည့်တွေလုပ်ပြရပါတယ်ပြီးရင် filter ဒီမှာရှိတဲ့ brush ကိုနှိပ်ပါမယ် brush မှာ surface brush ကိုညှိလိုက်ပါမယ် surface brush ဒီမှာ radius မှာတော့30လောက်ထည့်လိုက်ပါမယ်30တောက်ဆုံးမှာတော့မိမိထားရှိတဲ့ပုံစံထပ်ပြရပါတယ်ဒါပေမဲ့တောက်ဆုံးပိုင်းထဲမှာ2ပဲထည့်လိုက်ပါမယ်2လောက်ထည့်လိုက်ပါမယ်ပြီးရင် okay ကိုနှိပ်ပါမယ်ပြီးရင် key ရဲ့ new field adjustment layer ကို click နှိပ်ပါမယ် sliding color ကိုနှိပ်ပါမယ်ဒီမှာ color မှာတော့ဒီမှာ
ရဲလို့ကိုထည့်လိုက်ပါမယ်ပြီးရင်နံပါတ်ကလာပြုတ်လိုက်ပါမယ်ဒီမစင်းထည့်လိုက်ပါမယ်ပြီးရင်ဒီလေယာတစ်ခုက Ctrl E နဲ့လေယာပေါင်းလိုက်ပါမယ် Ctrl E ခီးရဲ့နယူးလေယာနဲ့လေယာသက်တစ်ခုယူပါမယ်ပြီးရင် Self Focus ကလာမှာကလာရွေးပါမယ်ကလာမှာတော့ဒီမျက်နှာအရောင်လေးပဲထည့်လိုက်ပါမယ်ပြီးရင် OK ကိုနှိပ်ပါမယ်ပြီးရင်ဒီမှာ Back တိုးယူပါမယ် Back တိုး Keyboard ကဆိုရင်တော့ B ကိုနှိပ်ပေးရပါတယ်ပြီးရင်နောက်မှာဒီမျက်လုံးနဲ့နှာခမ်းကလေးပြီးကျန်တဲ့နေရာလေးတွေကိုလိုက်ပြုတ်လိုက်ပါမယ်ဒီမှာတော့ Office မှာ95ထားဖြစ်ပါတယ် Flow မှာတော့100ခန်းထားပါမယ်ပရိုဆက်အကြည့်သေးကတော့ Keyboard မှာရှိတဲ့ Data Concept ကိုပဲနဲ့အကြည့်လုပ်ပြရပါတယ်ပရိုဆက်ကိုတော့ပုံခနဲ့ကြည့်ပြီးပြုလုပ်ပြဖြစ်ပါတယ်
ဖြည်းဖြည်းချင်းပြုလုပ်ပါမယ်ဆိုရင်ကောင်တိုးစနဲ့ပြဆွလိုက်ပါဒီပုံစံမျိုးပြုလုပ်ပြီးဆိုရင်တော့အဲ့ဒါမှာ normal စမ်းနေရာလေးမှာရှုံးကိုရွေးလိုက်ပါမယ်ပြီးရင် control E နဲ့ layer ပေါင်းလိုက်ပါမယ်ဒီနေ့မှာရှင်နေဝင်ပါမယ်ရှင်နေမှာ blue ကို click ချနေပါမယ်ဒီမှာတော့ဒီအားလေးဖြစ်နေပါတယ်ဒီနေရာလေးတွေကိုမျိုးလုံးမချလိုက်ပါမယ်ဒီ blue cell layer လေးမှာ click ထားဒီမှာ duplication တွေဆိုပြီးရှိပါတယ်ဒီ duplication တွေကို click ချနေပါမယ်ပြီးရင် okay ကိုညှက်လိုက်ပါcontrol L ဝင်လိုက်ပါမယ်ပြီးရင် color ပြုတ်လိုက်ပါမယ်အဲ့ဒါမှာအလင်းလျှော့လိုက်ပါမယ်ပြီးရင် okay ကိုနှိပ်ပါမယ်ပြီးရင်နောက်မှာဒီ selection ပုံစံလေးကို click ချနှိပ်ပါမယ်ပြီးရင် RGB color ကိုပြန်ပြောင်းပါမယ် RGB color layer လေးကိုပြန်ဝင်ပါမယ်ဒီ selection ကိုတော့ဒီဘက်က control D နဲ့ selection ဖြစ်လိုက်ပါမယ်ဒီရဲ့ new layer နဲ့ layer တစ်ခုယူပါမယ်ပြီးရင် L layer ပဲစတင်ပါမယ်ဒီဘက်က control N ကိုညှက်လိုက်ပါဒီလိုမျိုးဖြစ်နေပြီဆိုရင်တော့ဒီနောက်နေ့မှာ back to ယူလိုက်ပါမယ် back to ဒီဘက်ကဆိုရင် B ကိုနှိပ်ပြီးရပါတယ်ဒီမှာတော့ color ကိုအဖြူအောင်လေးယူလိုက်ပါမယ် okay ကိုနှိပ်ပါမယ်ပြီးရင်နောက်နေ့မှာ လိုက်ပြုလုပ်ပြလိုက်ပါမယ်ဒီပုံလေးကခုလုံးကလိုက်ပြုလုပ်လိုက်ပါမယ်ပရဇက်အကြီးအသေးကိုတော့ Q မှာရှိတဲ့ data ကွန်ဆာကွန်ပဏီနဲ့အကြီးအသေးလုပ်ပြရပါတယ်
ဒီပုံစံမျိုးပြုလုပ်ပြီးပြီဆိုရင်တော့နည်းနည်းမှနည်းနည်းလိုက်ပြုလုပ်လိုက်ပါမယ်ဒီညာရေးတကောလည်းလိုက်ပြုလုပ်ပြလိုက်ပါမယ်ဒီလိုမျိုးပြုလုပ်ပြီးပြီဆိုရင်တော့ဒီလေယာလေးမှာအကြည့်ထားပါမယ်ပြီးရင် LMS ကိုညှစ်လိုက်ပါControl in နဲ့ layer ပေါင်းလိုက်ပါမယ် background နေရာလေးမှာ click ချပါမယ်ပြီးရင် create a new layer နဲ့ layer တစ်ခုယူလိုက်ပါမယ်ပြီးရင် filter ဒီမှာရှိတဲ့အခန်းထဲဝင်လိုက်ပါမယ်အခန်းထဲမှာ class ကိုညှစ်လိုက်ပါဒါဆိုရင်ဒီမှာ set focus မှာရှိတဲ့ color နဲ့ set background မှာရှိတဲ့ color နှစ်ခုရွေးဆက်တဲ့တော့မြောက်ဖြစ်ပါတယ်ဒီ color ကလည်းမိမိကိုယ်တိုင်ပြောရတဲ့ color ဖြစ်ပါတယ်ဒီကနေ့ဒီမှာ background color ကိုပုံလေးထိရှင်နေဆိုရင်တော့ပုံလေးတစ်ခုယူလိုက်ပါ file ဒီမှာရှိတဲ့ open keyboard ကဆိုရင်တော့ control O ကိုနှိပ်ပြရပါတယ်ပြီးရင်ဒီမှာဒီပုံလေးကိုယူလိုက်ပါမယ် click ချပါမယ် open ကိုနှိပ်ပါမယ်အဲဒါပုံလေးရလာပါပြီဒီပုံကို size ရွှေ့လိုက်ပါမယ် cross တော့ keyboard ကဆိုရင်တော့ C ကိုနှိပ်ပြရပါတယ်ဒီမှာ white မှာ submit ထားပါမယ်ဟိုင်းမှာတော့ဖိတ်ထားပါမယ်ဒီညလေးကို click ညှစ်လိုက်ပါဒါဆိုတော့ဒီမှာ white မှာ7 5မှာ sorry ဟိုင်းမှာ5ဆိုပြီးပုံစံလေးရတော့ပါပြီ resolution မှာတော့300ထားပါမယ်ညနေမှာ PC inches ကိုရွေးလိုက်ပါမယ်ပြီးရင်ဒီပုံလေးကို size ရွှေ့လိုက်ပါမယ်ပြီးရင် image ပြလိုက်ပါ keyboard ကဆိုရင်တော့ enter copy လုပ်ရပါတယ်ပြီးရင် remote ယူပါမယ် remote keyboard ကဆိုရင်တော့ B ကိုနှိပ်ပြရပါတယ်ဒီပုံလေးကို mouse ကိုရွှေ့လိုက်ပါညနေရောက်ပြီဆိုတော့ mouse ကိုလွှဲရပါပြီပြီးရင်ဒီပုံကအတန်းနဲ့ရှုပ်ကိုဖိပြီးအပြည့်ရှိလိုက်ပါမယ်နောက်ကနေနည်းနည်းရှုံးပြလိုက်ပါမယ်ပြီးရင် image ပြလိုက်ပါဒီလိုရေးတော့မျိုးလုံးမိတ်ချလိုက်ပါမယ်ပြီးရင်နောက် quiz station တို့ယူပါမယ် keyboard ကဆိုရင်တော့ဒီလိုကိုနှိပ်ပြရပါတယ်ဒီမှာ in color ရေးတွေရှင်းလိုက်ပါမယ်ပေါ်လက်ဆက်အကြည့်အသေးကိုတော့ keyboard မှာရှိတဲ့ data ခွင့်စား copy နဲ့အကြည့်အသေးလုပ်ပြရပါတယ်ပြီးရင် selection ပြလိုက်ပါမယ်selection ပြန်နှုတ်ရှင်နေဆိုရင်တော့ keyboard ကအကြလေးကိုဖိပြီးဒီလိုအနှောက်လောက်ထိုင်တဲ့ပုံတွေပဲဆိုရင်တော့ selection ရေးတွေပြန်နှုတ်ပြရပါတယ်ဒီလိုမျိုး selection ပေးပြီးဆိုရင်တော့ keyboard က control B ကိုညှစ်လိုက်ပါ sorry ဒီနေ့မှာတော့ဒီ layer 1 ကိုပဲစက် layer လေးကို select ပေးထားပါမယ်ပြီးရင် control B ကိုနှိပ်ပါမယ်အင်း color ကိုတော့မိမိနဲ့တက်တဲ့ပုံစံထပ်ပေးရပါတယ်ဒီပုံစံနဲ့ထည့်လိုက်ပါမယ် okay ကိုနှိပ်ပါမယ်ပြီးရင် control D နဲ့ selection ဖြစ်ပါမယ်ဒီစပယ်လေးကိုလည်း color ပြုတ်လိုက်ပါမယ် selection ပြလိုက်ပါမယ် selection ပြန်လုပ်ချင်တယ်ဆိုရင် keyboard ကအကြလေးကိုဖိပြီး selection ရေးနဲ့ပြန်ထုတ်ပြလိုက်ပါပြီးရင် control B ကိုနှိပ်ပါမယ်ဒီစပယ်ကအနီရောင်နဲ့တင်လိုက်ပါမယ်ပြီးရင် okay ကိုနှိပ်ပါမယ် control D နဲ့ selection ဖြစ်ပါမယ်ဒီအင်းလေယာလေးကို selection ပြလိုက်ပါမယ်ပြီးရင် control N ကိုနှိပ်ပါမယ်အလင်းလေးနဲ့တင်လိုက်ပါမယ် okay ကိုနှိပ်ပါမယ် control D နဲ့ selection ဖြစ်ပါမယ်
ပါရဇက်ကနေနဲ့ကြည့်လိုက်ပါမယ်ပြီးရင်ဒီညာရဲတွေကို selection ပြလိုက်ပါမယ်ပြီး control B ကိုနှိပ်ပါမယ်ဒီမှာ color နည်းနည်းပြို့လိုက်ပါမယ်ဒီပုံစံချက်လိုက်ပါမယ် okay ကိုနှိပ်ပါမယ် control D နဲ့ selection ဖြစ်ပါမယ်ပြီးရင်ဒီလေယာဉ်တစ်ခုကိုရှေ့ကိုပြီး select ပြလိုက်ပါ control E နဲ့ layer ပေါင်းလိုက်ပါမယ်ဒီမှာ close stand ကိုယူပါမယ် close stand 2 ကဆိုရင်တော့ S ကိုနှိပ်ပြရပါတယ်ဒီ layer လေးကို lock ထည့်လိုက်ပါမယ်ပြီးရင်ဒီနေ့လေးမှာနည်းနည်းလောက်စားထုတ်ပြလိုက်ပါမယ်ပါလက်ဆက်အကြည့်အသေးကိုတော့ keyboard မှာ hidden data ကွန်ဆက်ကွန်ပလီနဲ့အကြည့်အသေးလုပ်ပြရပါတယ်အတက်ကိုဖြီးပါမယ်အတက်ကိုဖြီးပြီးဒီနေ့လေးမှာ click ချနေပါမယ်ပြီးရင်ဒီနေ့လေးမှာလုပ်ပြလိုက်ပါမယ်ပြီးရင် filter လေးကိုနှိပ်ပါမယ် filter ကိုနှိပ်ပါမယ် filter မှာ brush ကိုနှိပ်ပါမယ် brush မှာ gas နဲ့ brush ကိုနှိပ်ပါမယ်ပြီးရင်နောက်မှာ radius မှာတော့ 1.5 ထည့်လိုက်ပါမယ် 1.5 okay ကိုနှိပ်ပါမယ်ပြီး background layer လေးကိုမျိုးလုံးပြင်ဖွင့်လိုက်ပါမယ်ဒီမှာမိမိထားရှိတဲ့ပုံစံကိုထပ်ပြရပါတယ်ဒီပုံစံထားရှိနေဆိုရင်ဒီပုံစံလေးကိုရွေးပြလိုက်ပါဒီကလို့ဒီ background layer လေးကိုထားရှိနေဆိုရင်တော့ background layer လေးကိုရွေးပြရပါတယ် background layer နဲ့ထားရှိနေဆိုရင်တော့ဒီပုံလေးကိုနည်းနည်းရှုံးပြရပါမယ်နောက်မှာမူတူလို့ယူလိုက်ပါမူတူပြီးတော့ဘကဆိုရင်တော့ B ကိုနှိပ်ပြရပါတယ်ပြီးဒီမှာတောင်းကနေနည်းနည်းရှုံးလိုက်ပါမယ်ပြီးအမှန်ရှိပြလိုက်ပါကြောဘကဆိုရင်တော့ enter ခေါက်ပြရပါတယ်ဒီပုံလေးကိုသင်သားရှိနေဆိုရင်တော့ file ထဲမှာရှိတဲ့ ကြောဘကဆိုရင်တော့ shift ရဲ့ control ရဲ့ S ကိုနှိပ်ပြရပါတယ်ပြီးရင် desktop မှာတင်လိုက်ပါမယ် desktop file ထဲမှာတော့နှစ်သက်တဲ့အမြင်ကိုရေးပြရပါတယ်ဒီပုံလေးကိုနောက်ထပ်တစ်ခါတင်ပြရှင်နေဆိုရင်တော့နောက်မှာ Photoshop ပြင်စပယ်နဲ့တင်ပြလိုက်ပါညီမကတော့ပြင်တော့မှဖြစ်တဲ့အတွက် Japan နဲ့ပဲတင်လိုက်ပါမယ် Japan Swift ကိုနှိပ်ပါမယ် Japan option မှာတော့ quality မှာစနစ်ဖြစ်နေရပါမယ် okay ကိုနှိပ်ပါမယ်
နော်ဒီလိုမျိုးပုံလေးတွေပြောတက်နေမလို့မျိုးလင်းပါတယ်ညီမရဲ့ဒီသင်ခန်းစာကိုကြံတတ်တဲ့ဆိုရင်တော့ like and subscribe လေးလုပ်သွေးပါအောင်နော်ကြည့်ရှုပြီးတဲ့အားလုံးကိုကျေးဇူးတင်ပါတယ်